မင်္ဂလာပါကိုလင်းကိုသတိဒီ channel ကနေပြန်လဲဂျိုဆိုလိုက်ပါတယ်2019 8လပိုင်း16ရက်နေ့အတွက်ကျွန်တော်မိတ်ဆွေတို့ကိုလုံးပိုင်းနှလုံးဒီရှာနေကျွန်တော်မိတ်ဆွေတို့မျှဝေပေးသွားမှာပါကျွန်တော်ရဲ့ကိုလင်းကိုသတိဒီ channel ကဆိုရင်မိတ်ဆွေတို့အတွက်ထိုင်းတွင်းနီးများကိုအပတ်စဉ်တင်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုလည်းအမြဲလိုလိုအားပေးကြဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်461နဲ့ကျွန်တော်တို့13လုံးနဲ့ကျွန်တော်တို့ပြန်နှုတ်ကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့4-1နှုတ်တော့ကျွန်တော်တို့300ပါတယ်ဟုတ်ပြီနော်ကျွန်တော်တို့600ကျွန်တော်တို့တင့်နှုတ်တော့ကျွန်တော်တို့900ပါတယ်ဟုတ်ပြီနော်ကျွန်တော်ဟုတ်100တင့်နှုတ်တော့ကျွန်တော်တို့300ပါတယ်ဟုတ်အဲ့ဘက်မှာကျွန်တော်တို့ထွက်သွားတဲ့ကဏ္ဍဆိုလို့ရှင်ကျွန်တော်တို့3999ဆိုတဲ့ကျွန်တော်ကဏ္ဍထွက်သွားခဲ့ပါတယ်ကျွန်တော်လုံးပိုင်းအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့390ရပြီးတော့ကျွန်တော်တို့လုံးပိုင်းဆိုလို့ရှိရင်ကျွန်တော်တို့5တလုံးနဲ့ကျွန်တော်တို့3ညတလုံးကျွန်တော်တို့လုံးပိုင်းကျွန်တော်မှန်ခဲ့ပါတယ်ဟုတ်ပြီနော်ကျွန်တော်3990ကျွန်တော်3လုံးလိုက်အပတ်မှာထိခဲ့ပါတယ်ဟို3999နဲ့ကျွန်တော်တို့ဒီ3လုံးနဲ့ကျွန်တော်တို့ပြန်နှုတ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့3ညနဲ့3ညလေးကကျွန်တော်တင့်နှုတ်တော့100ပါတယ်ကျွန်တော်5လေးကတင့်နှုတ်တော့ကျွန်တော်တို့400ပါတယ်ကျွန်တော်တို့ငားရတဲ့ကိုပြန်နှုတ်လိုက်မယ်ဆိုရင်လည်း400ပါတယ်ကျွန်တော်တို့အဲ့တောင်မှထွက်သွားတဲ့ကဏ္ဍဆိုလို့ရှိရင်ကျွန်တော်တို့640ဆိုတဲ့ကြောကဏ္ဍထွက်သွားခဲ့ပါတယ်ကျွန်တော်တို့လုံးပိုင်းအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့၄လုံးကျွန်တော်လုံးပိုင်းကျွန်တော်ထိရပါတယ်ဟုတ်ပြီနော်ကျွန်တော်အောက်ဘင်းမှာကျွန်တော်ပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့640နဲ့ကျွန်တော်တို့13လုံးနဲ့ကျွန်တော်တို့ပြန်နှုတ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့6ထည့်ရတက်နှုတ်တော့ကျွန်တော်တို့900ပါတယ်ကျွန်တော်4ထည့်ရတက်နှုတ်တော့ကျွန်တော်တို့300ပါတယ်ကျွန်တော်9ထည့်ရတက်နှုတ်တော့ကျွန်တော်တို့600ပါတယ်ဟုတ်နော်ဆိုအဲ့ပါမှာထွက်သွားတဲ့ကဏ္ဍဆိုလို့ရှိရင်လည်းကျွန်တော်တို့965ဆိုတဲ့ကျွန်တော်ကဏ္ဍထွက်သွားခဲ့ပါတယ်ဆိုလုံးပိုင်းအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့6တလုံးနဲ့ကျွန်တော်တို့5တလုံးကျွန်တော်တို့လုံးပိုင်း2လုံးအဲ့ပါမှာဆိုလဲကျွန်တော်တို့ထိခဲ့ပါတယ်ဟုတ်မနော်ကျွန်တော်တို့ဟိုကျွန်တော်5တလုံးနဲ့ကျွန်တော်တို့6တလုံးကျွန်တော်တို့အိုက်ပါမှာဆိုလဲကျွန်တော်လုံးပိုင်းမှန်ခဲ့ပါတယ်ကျွန်တော်ဒီပေါ်ပြမှာကျွန်တော်ပြန်ကြည့်လိုက်မယ်ဆိုကျွန်တော်965နဲ့ကျွန်တော်တို့13လုံးနဲ့ကျွန်တော်တို့အဲ့လိုပဲပြန်နှုတ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်900နှုတ်တော့ကျွန်တော်600ပါတယ်ကျွန်တော်တို့600နှုတ်တော့ကျွန်တော်တို့900ပါတယ်ကျွန်တော်တို့900နှုတ်တော့ကျွန်တော်တို့400ပါတယ်sorry ကျွန်တော်မှ6ရေးမိသွားလို့เนาะဟို910နှုတ်တော့ကျွန်တော်တို့400ပါတယ်ဟိုအဲ့ဘက်မှာထွက်သွားတဲ့ကဏ္ဍဆိုလို့ရှိရင်3906ဆိုတော့ကျွန်တော်ကဏ္ဍထွက်သွားခဲ့ပါတယ်ဟိုလုံးပိုင်းအားဖြင့်ဆိုလို့ရှိရင်ကျွန်တော်အဲ့ဘက်မှာဆိုလဲကျွန်တော်တို့6တလုံးကျွန်တော်တို့လုံးပိုင်းအဲ့ဘက်မှာဆိုလဲကျွန်တော်ထိခဲ့ပါတယ်ဟုတ်ပြီเนาะကျွန်တော်အောက်ဘက်မှာကျွန်တော်ပြန်ကြည့်လိုက်မယ်ဆို3906နဲ့ကျွန်တော်တို့13လုံးနဲ့ကျွန်တော်တို့အဲ့လိုပဲပြန်နှုတ်ကြည့်လိုက်မယ်ဆိုကျွန်တော်တို့3900ကျွန်တော်တို့တက်နှုတ်တော့ကျွန်တော်တို့တက်ရပါတယ်ဟိုအဲ့လိုပဲ3900တက်ကိုပြန်နှုတ်တော့ကျွန်တော်တို့တက်ရပါတယ်6ထည့်ကကျွန်တော်တို့တက်နှုတ်လိုက်တော့ကျွန်တော်တို့5ဆိုတဲ့ကဏ္ဍရပါတယ်ကျွန်တော်တို့2019 8လပိုင်း16ရက်နေ့ဆိုကျွန်တော်တို့တွက်ချက်မှုရဆိုလို့ရှင်116ဆိုတဲ့ကဏ္ဍနဲ့ကျွန်တော်တို့တစ်လုံးဒီနှလုံးဒီကျွန်တော်တို့တွက်ချက်မှုရဆိုတော့ကျွန်တော်တို့ရပါတယ်ကျွန်တော်ရဲ့ကိုလင်းကိုတတိယ channel ရဆိုလို့ရှင်မိတ်ဆွေတို့ brand တွင်များကိုနေစဉ်နဲ့အပတ်စဉ်တင်ပေးမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကိုလည်းအမြဲလိုလိုစောင့်ကြည့်အားပေးကြဖို့မေတ္တာရက်ခံပါရခင်ဗျာကျေးဇူးပါ